covid-19 ရောဂါကူးစက်ခံရတဲ့အတီပြုလ ුණ ာ1466ရက်မှန်တွက်ရှိရပြီးလ ුණ ာ25ရက်မှန်တည်ဆုံးခဲ့တယ်လို့ကျမကြီးနဲ့အားကားဝန်ကြီးဌာနရဲ့အောက်တိုဘာလ29ရက်နေ့ည8:00နာရီထုတ်ပြန်ကြေညာတည်ရပါတယ်တည်ဆုံးသူ25ရက်ထဲမှာ23ယောက်ကရောဂါအခံရှိသူတွေဖြစ်တယ်လို့ထုတ်ပြန်ကြမှာဖော်ပြပါဗျာအောက်တိုဘာလ26ရက်ည8:00နာရီကည8:00နာရီချိန်ထိတခွန်းနမူနာစုစုပေါင်းတတော် 596ခုကိုစစ်ဆေးပြုစီခဲ့ရမှာအတိပုလူနာတ1466ယောက်ထပ်မံတွေ့ရှိခဲ့ရပါ။ရောင်းတိုင်းတွင်အတော်လာကန့်သက်ထားရှိနေရာတွေကနေအတိပုလူနာတွေနဲ့ထိတွေ့ခဲ့သူတွေတဲကရောဂါပိုးမတွေ့သူ1,346ယောက်ကိုနေအိမ်တွေမှာအတော်လာကန့်သတ်ပြီးစောင့်ကြပ်ကြီးစုလုပ်တောင်းလို့ဆိုပါတယ်။မြန်မာနိုင်ငံမှာအော်တိုဝါလာ29ရက်နေ့ည7ရက်အချိန်ထိကိုဗစ် -19 အတိပုလူနာ สุสุบอ4,966หยกเตซงดู1,149หยกเนซียองกาซีนกเวนยาดู2,933หยกชีบีโลจมัยดาออซาอูวูญีธานากาทอเปียนทาวาเรครับเนี่ย